မန္တလေးမစိုးရိမ်စာတင်တိုင်းမှာစာတင်သားများကြည်ပါအလူရှင်နေကြီးညာပေးပါမယ်ဒီစာအုပ်ကိုရသွားတော့ဆရာတော်ဒီကလေးလေးကိုမြစ်တာပို့ပေးပါနော်ကလေးလေးကသူက9ဘာသာဂုံ4ဘာသာဂုံလူရှင်တဲ့မောင်လူမော်ထုတ်4ဘာသာဂုံလူရှင်ဤရဲ့ပညာပါရမီကုဆိုတော့တဲ့အဲ့တော့ရသွားတော့ဆရာတော်ဒီကလေးလေးရဲ့ပညာကြီးတစ်လျှောက်မှာရီမန်းချက်တွေအောင်မြင်အောင်မြစ်တာပို့ပေးပါနော်ဒါအလှရှင်ကမှားထားလို့ကလေးလေးရလေသူရဲ့ဒီ4ဘာသာဂုံလူရလို့သူရတဲ့ပတ်စံကိုသူဆရာတော်တို့လှူတာပါရာဇိကံဝါကြဥယျာဉ်ဒုတိယတွဲပါရာဇိကံဝါကြဥယျာဉ်ပထမတွဲဒီမှာခလေးလေးရဲ့လူမော်ထုတ်နှစ်အုပ်နော်ဒါတိလရက်ခံဝက္ခအထကထာဆရာတော်တို့ရဲ့စာအုပ်တွေကခတ်တော်ကမာကြီးအုံနှောင်ကလိုက်လို့မရဘူးတောင်းပါဠိတွေကလည်းတလွဲဖြစ်ရင်ခွတ်လို့ဆရာတော်နောက်ပြီးကြတော့ဒါအလူရှင်တူမက်ရီထွန်းလောက်မက်ရီထွန်းလောက်ကင်မျိုးอ่ะလှူတာ23ရက်10လ2025တိလရက်ခံအခထကထာကောက်နှုတ်ချက်တိလရက်ခံအထကထာကောက်နှုတ်ချက်ဆရာတော်တို့ဝင်ကြည့်နေနော်မိုင်းဒီမှာကပီးတွေပါတယ်နော်နောက်ပြီးတော့ဝိကဟာနဲ့ညံကောင်းလန်းညွန်းဆရာတော်တို့တွေဒကမာယူဝဆရာတော်တို့လိုအုံနှောင်းကလိုက်လို့မမီဘူးအဲ့တော့ပါဠိရခတ်တဲ့ဝိကဟာနဲ့လန်ကောင်းညံကောင်းလန်းညွန်းတလွဲတွေဖြစ်နေတိခတ်မှာမက်ရီထွန်းလိုက်လောက်ကင်မဲနော်ပါရာဇိကံအထကထာကောက်နှုတ်ချက်မက်ရီထွန်းနောက်ပါရာဇိကံအထကထာကောက်နှုတ်ချက်ကဒေါ်ဖြူဖြူဝင်းမိဘများအမှုထားရဲ့ဒေါ်ဖြူဖြူဝင်းမိသားစုကောက်မှု23ရက်10လ2025ဒါအလှရှင်3ဦးစာကြီးညာတော့တာဒါမန္တလေးမစိုးရင်ရဆရာတော်တွေညီမစာအုပ်တွေနော်နောက်ပြီးကြရင်နောက်တစ်ဖြတ်ကြီးညာပေးမယ်ဆရာတော်တို့